ရှင်နှစ်ရွှေစည်းကွက်အတွင်မှာဖြစ်ပေါ်နေတဲ့ရွှေစည်းနှုတ်အမှတ်ကကျပ်28သိန်းအောက်သာရှိရဲလို့ရန်ကုန်တိုင်းဒေသကြီးရွှေလုပ်ငန်းရှင်များတင် YGE ရဲ့ဇန်နဝါရီလ17ရက်နေ့မှာထုတ်ပြန်ခဲ့တဲ့ပန်ကြားလွှာမှာထည့်သွင်းဖော်ပြထားပါတယ်လက်ရှိကောလာဟလအမျိုးမျိုးကြောင့်ပြင်ပရွှေစည်းခွက်ရောင်းဝယ်သူတွေကစည်းကစားပြီးရွှေစည်းနှုတ်ကိုဆွဲတင်ဆွဲချလျက်ရှိတယ်လို့ YGE ကထုတ်ပြန်ပြောဆိုပါတယ်။တရင်အဖြစ်အပျက်အမှန်တွေကိုဌာနဆိုင်ရာတွေကစုံစမ်းစစ်ဆေးလျက်ရှိပြီးအရေးယူဆောင်ရွက်သွားမည်ဖြစ်ပါကြောင်းလို့ဆိုထားပြီးဒါကြောင့်စည်းကစားသူတွေအနေနဲ့ကောလာဟလတွေထုတ်လွှင့်ခြင်းနဲ့စည်းကစားခြင်းတွေမပြုလုပ်ကြဖို့ YGE ကပန်ကြားထားပါတယ်။လက်ရှိဈေးကွက်အတွင်ရွှေဈေးနှုန်းအနေနဲ့အယောင်းဝယ်အေးလျက်ရှိပြီးဈေးနှုန်းသာမြင့်တက်နေတာကြောင့်ဈေးကွက်အတွင်ဈေးနှုန်းမတည်ငြိမ်မှုတွေမဖြစ်စေဖို့ဝိုင်းဝန်းဆောင်ရွက်ပေးကြဖို့အထူးမေတ္တာရက်ခံပါတယ်လို့ပန်ကြားလောင်မှာဖော်ပြပြောဆိုထားပါတယ်။ YGE ရဲ့ပြင်ပရွှေဈေးကွက်အတွင်အခောက်ရွှေတစ်ချပ်သားကကျပ်28သိန်းပတ်ချလည်မှာဖြစ်ပေါ်နေပြီးကမ္ဘာရွှေဈေးမြင့်တက်လာလို့ပြည်တွင်းဈေးလဲအဆိုပါဈေးတန်းကိုရောက်ရှိလာခြင်းဖြစ်ပါတယ်။ယနေ့ဖြစ်ပေါ်နေတဲ့ကမ္ဘာရွှေဈေးတောင်းစားက1,883ဒေါ်လာပေါက်ဈေးမှာရှိနေပြီးရန်ကုန်ရွှေတင်းရဲ့ရေညွန့်ဈေးကလည်းကျပ်22သိန်းကျော်အဖြစ်သတ်မှတ်ဖော်ပြထားပါတယ်ခင်ဗျာ